ကျွန်တော်များဆက်လက်ဖြစ်ပေါ်နေတဲ့ကြောင်းမင်းမြို့မှာဇွန်လ21ရက်နေ့မှာဇွန်လ3ရက်နေ့ထိအရသာပြည်သူ136ဦးတိဆုံးခဲ့ပြီး156ဦးထဲရရှိခဲ့ကစစ်ဘေးရှောင်စခန်း30ကျော်၌စစ်ဘေးရှောင်ရသာပြည်သူတောင်းခွဲကျော်ရေးပေါ်လူသားချင်းစာနာမှုအကူအညီနဲ့စေဝါစာနယ်ရိက္ခဝတ်ထည်များလိုအပ်နေကြောင်းဒေသခံများထံမှသိရပါရယ်အခုအချိန်ကစစ်မြေပြင်ပဲရှိသေးတာလေမြေသေးဘက်ကမှအုပ်ချုပ်ရေးရန်များမလ
င်ဘုံကိုကျင်းထဲမှာနေရတာပေါ့ဒေသခံတချို့ကတော့အခြားမျိုးကိုရှောင်သူရှောင်အိမ်မမနေရသူတွေကစစ်ရှောင်စခန်းတွေမှာသွားနေကြအိမ်မအကြောင်းကြောင်းကြောင့်နေနေရသူတွေကတော့ကျွန်တော်တို့ရဲ့လူရဲမှုကိုစောင့်စားနေရတယ်ကျွန်တော်တို့မလူရင်စားစရာမရှိတော့ဘူးအသက်တွေလည်းမသေးသေးပဲသေတာများပါပြီထိခိုက်သေးဆုံးဒဏ်ရာရသူရာကျော်ပါပြီဈေးရုံမရှိဈေးခန်းမရှိဈေးဆိုင်မရှိနဲ့စားရေးတောက်ရေးနေထိုင်ခက်ခဲနေသူ1000ခွဲကျော်လောက်ရှိပါတယ်လို့ဒေသခံတဦးက11 Media တို့ပြောကြားပါတယ်တပ်မတော်နဲ့ TNLA ဥဆောင်တဲ့မဟာမိတ်တပ်များနဲ့တိုက်ပွဲဖြစ်ပွားခဲ့ရာဒေသခံအရဲသားပြည်သူများက၎င်းတို့၏အုပ်ရင်များကိုဆွတ်ခွာသွားသူများရှိတဲ့ကဲ့သို့ကြောင်မဲမြို့ရဲ့ရှိနီးစပ်ရာဖုံးကြီးကျောင်းများနဲ့ကြေးရွာအချို့တို့ရှိဖုံးကြီးကျောင်းများစုစုပေါင်း30လို့မှဆေးပေးရှောင်ကြရာစုစုပေါင်းဆေးပေးရှောင်လူဦးရေ1000ခွဲကျော်ရှိနေကြောင်းဆေးပေးရှောင်များကိုကူညီနေကြတဲ့ Pride အဖွဲ့များခြံကသိရပါဗျ။ဒါပြင်ဆေးရုံဆေးခန်းများပိတ်ထားခြင်းနဲ့ဆေးဝါးပြက်လက်ခြင်းတို့ကြောင့်ရိုက်တာဖွဲ့များကလက်ကျန်စေဝါများအကုံဝင်ကထားရပြီးကိုဝင်ဆောင်မိခင်ကလေးတငယ်တက်ကြီးရွယ်အိုများနဲ့နာမကျန်းဖြစ်နေသူများကိုလလန်းမီတင်ယူထားတဲ့ကျမ်းမာရေးကုသမှုဆိုင်ရာပညာအချို့နဲ့သာကျမ်းမာရေးစောင့်ရှောက်မှုပေးနိုင်ခြင်းတို့ကြောင့်ကျမ်းမာရေးဆိုင်ရာရေးပေါ်လူသားချင်းစာနာမှုအကူအညီများလိုအပ်နေကြောင်းလည်းသိရပါတယ်။စေဝါကုသမှုနဲ့ကိုဝင်ဆောင်တွေကတော့နီးစပ်ရာပေါ့နည်းနည်းပါးပါးနားလည်သူတွေနဲ့ဖြစ်တယ်လို့လုပ်နေရတာပေါ့စေဝါတချို့ကိုတော့ကျွန်တော်တို့တက်နိုင်တဲ့ဘက်ကလလန်းမိတလို့ထောက်ပံ့ပေးနေပါတယ်နေရာတိုင်းကိုတော့မရောက်နိုင်သေးဘူးပေါ့ကျွန်တော်တို့စီမှာလည်းလက်ချက်မရှိတော့ဘူးလိုအပ်ချက်တွေကညာတော့ဘယ်ယာရီအရေးတကြီးလိုအပ်လဲဆိုတာကိုမပြောတတ်တော့ပါဘူးဗျာအဆဆရာလိုအပ်တာပေါ့ပရိုက်တာတင်းချို့ကလည်းရှောင်ကြတာဆိုတော့လိုအပ်မှုတွေကတော့ညာတာပေါ့အခုလိုအပ်ချိန်မှာစေဘေးရှောင်တွေအတွက်ကျမကြီးနဲ့စားနေရေးကကအရေးပေါ်အကူအညီတွေလိုအပ်နေပါတယ်လို့ကြောင်မဲမျိုးပေါ်ရှိဒေသခံတအူးကပြောကြားပါတယ်။ကြောင်မဲမျိုးတက်မတော်အခြေဆိုင်စခန်းခမရ901နဲ့902ပတ်နိုင်ဇူလိုင်29ရက်နေ့နဲ့ဇူလိုင်လ30ရက်နေ့တို့ပြစ်ခတ်တံများကြားနေရပြီးမြို့တွင်းပိုင်း၌ပြစ်ခတ်တိုက်ခိုက်မှုမရှိကြောင်းသိရကမြို့ရင်းစစ်ဖြစ်ပွားလာမှာကိုဒေသခံများစိုးရိမ်နေကြောင်းသိရပါတယ်။လက်ရှိမြို့ထဲမှာတော့အသွာလာနေတာကလွယ်လို့ဘာမှမဖြစ်တော့ပါဘူး။လက်ရှိချိန်တွေကိုပြောတာပါ။ဘယ်အချိန်ထားဖြစ်မလဲတော့မသိစိုးရိမ်ရပါတယ်လို့ကြောင်မဲစည်းနေရှိဆက်လက်နေတိုင်းသူဒေသခံတအူးကပြောကြပါတယ်။ကြောင်မဲမြို့၌ဖုန်းလိုင်းနဲ့အင်တာနက်လိုင်းများပုံမှန်မရဖြစ်နေပြီးဖုန်းလိုင်းရပါက5မိနစ်10မိနစ်မှတစ်ခါရပြီးတစ်ခါရရင်10မိနစ်လောက်ပဲရရှိတဲ့အပြင်ကုန်စည်လုံးများအစမတန်မြင့်တက်နေကြောင်းကြောင်မဲမျိုးအတွင်ဘေးလွတ်ရာ၌ဆက်လက်နေထိုင်သူများက11 Media တို့ပြောကြားပါရယ်